တကြံတော့ဒီပုံစံက20ဒါအချိုနေ့ကနေပြီး23ရက်နေ့အထိဒီပုံစံပဲလောင်းတယ်အများအတန်းအိမ်မှာတော့မိုးရောမရှောင်းနေဘူးမရှောင်းတန်ငါအပါ50လောက်ပါနေစဉ်လောင်းဖြစ်တယ်ပေါ့ခွေရောဘယ်လိုနေရပြောတယ်ဒါတော့စိတ်သားပေါ့ဒါစိတ်သားဒါတော့မုတ်မုံပဲစီးတာဒါလေးကတော့တရားရှင်သုတ်ပေါ့ဒီကမန်းလေးကြာတိုင်းငါပြောရမှာပေါ့မန်းလေးမှာကြာတိုင်းငါဒီပုံစံချက်တော့မန်းလေးကြာတိုင်းငါပေါ့လူကြီးကြပါလို့လူတွေရတာကပိဋိတကယ်ဖြစ်ရပါတယ်လို့မင်္ဂလာပါခင်ဗျာ။ဟော။အားကြာတိုင်းငါပေါ့။ကြာတိုင်းငါမနဲ့အာတန်ငါတော်တွေအာယုံပေါ့။အဲတန်ငါတော်တွေကတော့မကုန်ဘူးပေါ့။မကုန်တော့ဒီလမ်းသွားလမ်းလွာရက်ွက်ပေါ့။အဲ။အာကျွေးမှာပေါ့။ဒါကြာတန်ငါကြာတန်ဘက်ကစိန်30နည်းနည်းကျော်တယ်ပေါ့။ငါဖဲပါချက်သားပါမယ်။ငါငါလည်းပါမယ်ငါပါမယ်နေ့စဉ်နေ့တိုင်းလူတာပါနေ့စံတရက်နေ့ဒီလူတာအချိုးကနေစပြီနေ့စံတရက်နေ့ဒီလိုပဲလောင်းတာပဲနေ့တိုင်းမနက်ပတ်နက်ဆိုရင်တော့အဲဆုံးကတော့နေ့စဉ်တနေ့ပတ်လုံးမနက်ပိုင်းတော့လောင်းဖြစ်ပါတယ်ဒါကဒီစကြံတော့ဒီပုံစံကနေ့စဉ်ဒါအချိုးနေ့ကနေပြီးတော့နေ့စံတရက်နေ့ဒီပုံစံပဲလောင်းတယ်အများအတန်းအိမ်မှာတော့မိုးရောမရှောင်းနေဘူးမရှောင်းတန်ငါအပါ50လောက်ကနေစဉ်လောင်ဖြစ်တယ်ပေါ့ဒီနေ့ကမုံမုံပေါ့မုံပါတယ်အချင်းတော့စိတ်သားဟင်းအဆွန်းအာကြာတိုင်းငါပေါ့ကြာတိုင်းငါစိတ်ကလေးတာပေါ့တရချင်းတော့ဩညတညာလုံးမအဲ့ရသေးဘူးမအဲ့ရသေးဘူးမင်းကငါဘူးချင်းလည်းမအဲ့ရသေးဘူးအဲ့ရသေးဘူးဒီကမနက်တော့ကိုလောက်မနက်တော့လောက်ရတာပေါ့လောက်ရတာပေါ့သူတန်ငါတို့じゃစကန်းရနေပြီးတော့ကားနဲ့ကြွလာပြီးမန်းလေးမှာဆွန်းလာခန္ဓာတွေလည်းရှိတယ်ဟိုဝေးဒီမန်းလေးမျိုးပေါ်စလဲအဝေးရဲ့နေရာနေပြီးတော့ဒီဆွန်းလာခန္ဓာပေါ့တချို့ကားလေးတွေနဲ့လို့စိုက်တွဲတွေနဲ့လို့အဲဒါဆွန်းလာခန္ဓာဆိုင်ကယ်နဲ့လို့တခြားနယ်ဝေးတဲ့နေရာနေပြီးတော့ဒီမန်းလေးမျိုးဆွန်းလာခန္ဓာကြတာပေါ့ဒါနေ့စဉ်ဒီကားလေးတွေနဲ့မြင်တွေ့ရတာပေါ့4နာရီဆိုရင်မန်းလေးမျိုးဆွန်းလောင်းတဲ့အချိန်ပေါ့6နာရီလောက်ဆိုရင်တော့ဒါဒီချင်းတို့တန်ဃာတော်နည်းနည်းဒါကျဲသွားပြီပေါ့။ဟောဆွန်းလောင်းနှမတော်ဝင်းတာတာပေါ့တန်ဃာတော်တွေဆွန်းလောင်းလာတော့ပီတိဖြစ်တာပေါ့။ဖြစ်တယ်။နောက်ကျခွေးစာကျွေးမှုလည်းရှိတယ်။ကြာပြီနှစ်စီကြာ။မေကတော့ဥဆောင်ပြီးတော့မေဥဆောင်ပြီးတော့သွားလောင်းတာပေါ့မေကဥဆောင်ပြီးတော့လာမနက်လင်းလာရင်လောင်းဖို့ကလာသတိလာလောင်းမင်းတို့လာအလိုဆွဲဆွဲကွာကိုတည်းကမနက်ကြတော့ဈေးရောက်လာဆိုတော့မနက်ကြတော့ဒီမနက်ထထဒီမနက်ကိုဆွန်လောင်းဖို့ဆိုရင်ဒီညကနေကဒီညကနေကဒီဟင်းချက်စရာဆိုချက်ပြုတ်သင်းရေကလေးတာတဲ့ထက်မနက်ခင်းအစင်သစ်မိဘတွေချက်လိုက်အောင်ပဲအကြက်ကြက်တာနဲ့လောင်းဆန်းဆဲပြီးချက်တာဗျအဲအာတန်ဃာတော်တွေပြည့်ရနဲ့ကျန်တာရကွာကလူတွေပေါ့လန်လာတဲ့လူတွေပေါ့သတုတီတာပုံစံတော့လာစားကျင်တဲ့လူစားစားကျင်တဲ့လူစားကြာတိုင်းကမန်းလေးကဒီပုံစံပဲချက်တော့ဒီကမန်းလေးကြာတိုင်းကပြောရမှာပေါ့မန်းလေးမှာကြာတိုင်းကဒီပုံစံချက်တော့မန်းလေးကြာတိုင်းကပေါ့ဟောအဲငါကြာတော့ကျွန်တော်တို့ကတက်တက်ဟင်းချုံအောင်လို့လောက်တာဒါတော့စိတ်သားပေါ့ဒါစိတ်သားဒါတော့မုတ်မုံပဲစီးတာဒါလေးကတော့တရားရှင်တော့ပေါ့ဒါလေးကတော့ဘယ်နည်းရှိပါ့ဘာဘယ်နည်းရှိပြောလိုက်မလေးတော့ဦးတဲ့ဟာကျတော့20အနေရတော့ရှိတာဟာ20နည်းရှိတာဒီနေ့မှတော့မှာဆိုတော့20တရနေ့မှာထား20တရနေ့ဟာဒီနေ့လေကိုရိုးရဘယ်လိုနေရပြောတယ်မနေနေတရားကြတော့ဟိုဖုံးချောင်းပါပဲဖုံးချောင်းကဒီပဲနားလေးနဲ့နီးရဲဆိုတော့အိမ်နဲ့နီးရဲတယ်မနာဆိုသူဆွန့်ကကြွအဲဆွန့်ကပြလာရင်ဘာအเจ้าမှာဘာလို့အောင်ပြုတ်ပြလာဘ
ရောက်ဝတ်တယ်ရောက်ဝတ်တယ်တပြက်စီးလေးတပြက်စီးလေးอ่ะဟုတ်ဘုန်းเจ้าမအေးရတာအစင်ရောပြည်တာအင်းနဲ့ခွဲနေရတာလေအဲမညနေပိုင်းမေးနာလာလာကတာညရောက်လာရင်မေးသတိရတယ်လာလာချောရဲ့ချော့ချက်ပြီးအဲသူ့အေးလေးပါလေးကပ်ပြီးရင်ချော့ပြီးပြန်ဖို့အဲမနက်လင်းတော့မနက်ဆိုရင်ဗဒနာရီထရကူတော့ဆုံးခံဗဒနာရီထတခါလေးတော့နာနာရွယ်နာနာရွယ်3နာရွယ်ပေါ့ဒါမှပတ်ကြပဲခရဝွပြူဝွပြူပြရနဲ့သုံးခံထွားရတယ်ဩပီတီရရှိရပါလူတဲ့ရတာဘေးရတာနဲ့မှမတူဘူးအဲလူကြီးကြပါလို့လူတဲ့ရတာကပီတီတကယ်ဖြစ်ရပါတယ်လို့ဒီကြည့်ပြရကျွန်တော်အလူလေးကိုအသီးခံကြည့်ပြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်လို့ကျွန်တော်လိုပဲဒီလူပါပေါ့အဲလူရတဲ့အကျိုးကျေးဇူးကလည်းဒီရင်ထဲမှာပီတီဖြစ်တာပေါ့Gracias.